မင်္ဂလာပါဒီပရိသတ်များခင်ဗျာဒီနေ့ဆွေးနွေးခွဲအတွက်ကျွန်တော်ပစ်ကော်တာသူကတော့ PNE လူခွေးဖွဲ့ရညချိမှုပညာခွန်အောင်ဖြစ်ပါတယ်ဗျဆွေးနွေးမယ့်အဓိကအကြောင်းအရာကတော့ကျွန်တော်တို့စစ်ပီးဒုက္ခသည်တွေနောက်ဆုံးအချိန်တွေပေါ့လေဘာလို့ပြီးကြတော့ UN ကထုတ်တာကျွန်တော်တို့တပန်းကြုတ်ပြီးလို့သိရတဲ့အတွက်ဒီနောက်ဆုံးအချိန်တွေနဲ့ပြည်နေတဲ့အချိန်တွေပေါ့ခင်ဗျအဲ့ဒါတွေမေးမြန်းတော့ဖို့ဖြစ်ပါတယ်ဆိုတော့မင်္ဂလာဗျခင်ဗျာဟုတ်မင်္ဂလာပါဆရာဟုတ်ဟုတ်ဆိုတော့ပရမဆုကတော့ပြီးကြတဲ့ရပ်ပိုင်ရပဲရပ်ပိုင်တော့စက်တဘာ5ရက်ပေါ့ကျွင်းအချားထုတ်တဲ့စည်းရင်းမှာကျွန်တော်တို့တပန်းနဲ့သုံးသေးကြောပေါ့နော်ဒါသူတို့စည်းရင်းပေါ့နော်တကယ်ကတော့အဲ့ထဲများနေတယ်လက်တွေ့မှာတော့ဆိုအဲ့လိုပြောထားရပြဆိုတော့ပီနီမှာဘယ်လိုရှိလဲပေါ့ပထမတစုံလို့အဲ့ထဲများနိုင်လားဆိုတာကိုအရင်အဲ့ဒါအရင်ပြောပေးပါဦးဟုတ်ကဲ့ကျွန်တော်တို့ရဲ့ခမန်းချက်ရပါတော့ကျွန်တော်ကီရင်နဲ့ကီနီစစ်ပေးဆောင်ကိုကျွန်တော်အခုတော့တာကြည့်လိုက်တော့ဟိုမရှိဘူးဆိုရင်ကျွန်တော်ငါတိုင်နီပါရှိတယ်ဆိုတာကိုကျွန်တော်တွေ့ရတော့ပေါ့နော်ပြီးတော့ကျွန်တော်တို့ခုနောက်ပိုင်းဟိုဆက်ပြီးတော့มาဒီရှိနေပြီးတာတချို့ဟို IDP တွေနဲ့ပြပေါင်းရတော့ကျွန်တော်တင်တော့နိစမှုတော့ရှိလောက်နိုင်တယ်လို့ကျွန်တော်ပြောလို့ရပါတယ်ဒါပေမဲ့ခုနောက်ပိုင်းထပ်ပြီးတော့ဖြစ်ထွန်းမဲ့ရခိုင်ပြည်နယ်ကခင်ချင်းနဲ့ဆိုရင်တော့လည်းဒီထက်များနိုင်တာပေါ့နော်ဒါပေမဲ့ loss ကတော့ဟိုအဲ့တော့ ठी ကတော့မော်ဒယ်ထက်နေနေလေးပေါ့နော်ဟိုအစွန်းတော့ဟိုပို့နိုင်ပါတယ်ခင်ဗျဟုတ်ဟောကရင်နီမှာပဲအဲ့တော့ကျွန်တော်အရင်တော်တော်ကြာပြီနှစ်လသုံးလရှိမေမေးဖြစ်တာဘလောက်ကင်းမှာဘလောက်ရှိတယ်ပေါ့လားဆိုကင်းမှာကျွန်တော်တို့အရင်တလောကပဲကျွန်တော်တို့အရက်ဖက်ဖွဲ့စည်းတွေပေါင်းပြီးတော့မှကျွန်တော်ပြန်ကောက်ထားတာရှိပါတယ်အဲ့တော့ကျွန်တော်လက်လန်းမီတလောက်ကောက်တာတောင်မှကျွန်တော်တို့နှစ်သိန်းခွင့်ချင်ရှိပါတယ်ဒါမှမဟုတ်ကျွန်တော်လက်လန်းမီတလောက်ကောက်တဲ့ဟိုစီးရင်မဲ့ရှိပါလိမ့်တယ်အဲ့တော့ဟိုအခုမနေ့ကတနေ့ကဒါမှမဟုတ်ကျွန်တော်အရင်လကကောက်ထားတဲ့အချက်လည်းဖြစ်တယ်ဒီမနေ့ကတနေ့ကပဲကျွန်တော်တို့မိုးပြဲမှာတိုက်ပွဲဖြစ်တော့လူရည်နဲ့တောင်းလို့ရှိတော့မိုးပြဲမှာတိုက်ပွဲတွေဖြစ်တော့အနည်းဆုံးပေါ့နော်ကျွန်တော်ခမန်းချီတော့နောက်ထားတောင်းကတော့ထားပြီးတော့မှဟိုစီဘီရှောင်းရတော့ပေါ့ဒါတော့မှတောင်းဆိုတာကကျွန်တော်တို့ဆိုလင်းအစ်တွေကအရင်တုန်းကထွက်ပြေးနေတဲ့သူအပြင်ခုနောက်ထပ်ထပ်ပြေးလာတဲ့အစ်တွေပေါ့နော်အာဒီလိုမျိုးကျွန်တော်ခမန်းလို့ရတယ်ဘာလို့အခုလက်ရှိအချိန်မှာမိုးပြဲရဲ့ဒီနေ့မနေ့ကနေဒီရက်အချိန်ကြီးကတိုက်ပွဲတွေကတော့ဒီရက်နေ့နဲ့ဟိုထပ်ဖြစ်တယ်လို့ဟိုအတွဲဒုံတွဲရင်တော့ပြစ်တယ်လို့ကျွန်တော်ကြားတယ်အဲ့တော့ဟိုပြန်ချက်လိုက်ရင်တော့ကျွန်တော်ဒီချာတစ်ခုတော့ကျွန်တော်ကီနီပြည်နယ်တစ်ခုလောက်အတိုက်တန်းနဲ့ကြည့်မယ်ဆိုရင်သိန်းနဲ့တထောင်ကတော့ကျွန်တော်မအောက်ဘူးဆိုတော့ကျွန်တော်ပြောလို့ရပါတယ်ခင်ဗျ။ဟုတ်။ဆိုတော့ကျွန်တော်တို့ကအခုအင်တာဗျူးလိုတိုင်းသတိထားမိတာဟိုတခါလဲအဲ့ဒီတက်ကွဲအဓိကဖြစ်တာဗျာမိုးပြဲဒီဘက်နတ်ဖက်ခုလာအဲ့အဲ့ဝန်ချေပဲအခုလဲနတ်မက်ခုအဲ့မှာပဲဖြစ်နေဘလို့အဲ့ဝန်ချေကဘလို့ဖြစ်လို့လဲအခုငွေတောင်မှလည်းဖြစ်တယ်နော်။ဟုတ်တယ်အခုကကျွန်တော်တို့လော်ရှိမနေ့ကနေ့ဒီရက်အချိန်နေဆိုတော့မနေ့တနေ့အချိန်နေအထည်ဆိုရင်တော့ကျွန်တော်တို့ဒီဖက်အရင်တော့ကကျွန်တော်ကြားတဲ့ဒီနာမည်ခုံဖက်ကိုပေါ့နော်နာမည်ခုံပြီးတော့မှကျွန်တော်ဆင်းထဆင်းလိုက်တူဆိုလဲပြီးတော့မှတော့ငါခန်းပေါ့နော်တော့ခန်းဆိုတာဒီဒီမော့ဆိုမျိုးရဲ့အနောက်ဖက်ချားလေးမှာရှိတယ်ပေါ့နော်ဒီကျွန်တော်တောင်ငူဆင်းတဲ့လန်ကွက်လေးမှာပေါ့နော်အဲ့တော့အဲ့ဒီကနေသူချိုးစစ်ကောင်စီတက်တွေကဒီကျွန်တော်တို့ဘယ်ဖက်ချားကိုပြထွက်လဲဆိုတော့တောင်ဖက်အရကနေမြောက်ဖက်ဖြစ်တဲ့အရမှာရှိနေတဲ့ကျွန်တော်မိုးပြဲပေါ့နော်ဖင်ကုံမြို့နယ်ထဲမှာရှိတဲ့မိုးပြဲအစက်လေးမှာပေါ့နော်ဟိုအဲ့ဖက်ကိုပြန်ထိုးပြီးတော့မှကျွန်တော်တို့တက်ပွဲဖြစ်တဲ့ပုံစံဖြစ်ပါတယ်အဲ့တော့အဲ့နောက်တစ်ခွင်ကတော့ဟိုသူတို့ရအချက်ချာကြတယ်လို့ပြောဟာမြောက်တယ်နေရာလမ်းကြောင်းလည်းဖြစ်တဲ့အတွက်ကြောင့်မို့သူတို့ကအဲ့ဒီမြို့ကိုထိန်းချုပ်လို့တော့ပုံစံမျိုးနဲ့တော့တတ်မှတ်လို့ရတယ်အခြားတစ်ဖက်မှာကလည်းကျွန်တော်တို့တုံ့တက်ချက်အရာတတ်မှတ်ချက်6ကအဲ့ဒီဟာကိုပြန်လာတယ်လို့ပဲပြောလို့ရတယ်တတ်မှတ်ချက်6ကသူရဟိုသူရတန်းကဒီမှာကျွန်တော်အမြန်ဆုံးသူတို့ပြတ်ထွက်နေအောင်သူတို့ကြိုးစားတဲ့ဟာလည်းရှိတယ်အစားထိုးမှာကတတ်မှတ်ခုခုနဲ့ငငားပေါ့ဆိုတဲ့အတန်တော့ကြားနေအဲ့တော့ကြောင့်မို့သူတို့ကဖြစ်မနေကျွန်တော်တို့ဟိုပြန်ပြီးတော့ထွက်နေအောင်ကြိုးစားတယ်လို့လည်းကျွန်တော်ပြောလို့ရပါတယ်တစ်ချိန်တည်းမှာပဲဒီဘူဟာမဟာဘူဟာမြောက်တဲ့ဟိုစစ်တွေလမ်းကြောင်းကိုသူတို့ကပိတ်ဆို့မဟုတ်လည်းထိန်းချုပ်ခြင်းနဲ့ဆိုတာလည်းဖြစ်နိုင်တယ်ဒီမနေ့တနေ့ကတော့ဒီဟိုကျွန်တော်ဒီမော့ဆိုဖြစ်မှာတော့တက်ပွဲတွေဖြစ်ပါတယ်ဒီမော့ဆိုမြို့ပေါ်အနီနာပါဝင်ခြင်းပေါ့နော်ဒါပေမဲ့ဒီမော့ဆိုမြို့ပေါ်တော့လူမရှိတော့ဘူးပေါ့အဲ့မှာအဓိကတော့ကျွန်တော်တို့ဒီဒီစစ်ကောင်စီကနေတမ66ကနေကျွန်တော်တို့အရင်တော့ကကျွန်တော်တို့ဒီဟိုဘောလက်ခဲကိုပြန်တက်လာပြီးတော့မှအမ14တက်မြင့်ကျောင်းမှာခံနေတဲ့အဖွဲ့ကအခုကမဖြစ်မနေသူတို့ကရန်ရရနေတဲ့သူတို့ကဒီလွက်ကောကိုပြန်လာဖို့ကြိုးစားတော့ဗောနော်အဲ့ဒီမှာတိုက်ပွဲတောက်တောက်ဖြစ်တဲ့ပုံမှာစစ်တိုက်ဗောနော်မနေ့ကလည်းကျွန်တော်တို့ခမရတရနှစ်ဗောနော်သူတို့ရဲ့တရနှစ်နဲ့စစ်ကောင်စီကအဲ့လိုမျိုးပါမဟုတ်အမနာတရနစ်ကိုတရနစ်နဲ့တက်ပွဲဖြစ်တာတော့မဟုတ်ဘူးအမခဏကျွန်တော်ပြောတယ်ဒီတမ66ကနေဒီဖရူဆိုကနေလိုက်ဖရူဆိုကနေဒီမော့ဆူကိုပြန်လာတဲ့ဟိုစစ်တောင်းပေါ့နော်ဟိုကိုကျွန်တော်တို့ကြားမှာကျွန်တော်တို့ဖြတ်ပြီးတော့မှကျွန်တော်တက်ခိုက်တဲ့ပွဲလေးဖြစ်တယ်လို့သူတို့ကလည်းအဲ့ဒီလမ်းကြောင်းလုံချုံရဲ့တွက်ဆိုပြီးတော့မှတချို့နေတွေကိုတချို့ area ကိုဝင်တိန်ဟတာရှိတယ်အဲ့ဒီဟာကိုပြန်လှုပ်တဲ့ဘောပေါ့ပြန်တိုက်တဲ့ဘောပေါ့နော်အဲ့တော့
ဖြစ်တယ်ဒါပေမဲ့မနေ့ကအတူတူစကျွန်တော်တို့ဒီအလုံးမြင်တဲ့အတိုင်းပဲဒီကျွန်တော်တို့ခမရတရားနှစ်ကျွန်တော်ငွေတောင်မှာရှိတော့ပေါ့နော်အဲ့ဒီမှာကျွန်တော်တို့ရဲ့လက်နဲ့ဂူတောင်ပတ်ခွဲတယ်လို့ပြောလို့ရတော့ပေါ့နော်ဟိုအဲ့ဒါရှိခိုင်ဒါပေမဲ့အချိန်ခံပြတော့အဲ့ဒီခမရတရားနှစ်ကိုဝင်တိုက်တာမဟုတ်ဘူးဒါပေမဲ့ဟိုနည်းနည်းပါပေါ့နော်ကျွန်တော်တို့သူတို့ရဲ့လက်နဲ့ဂျီကအဲ့ဒီကနေဆင်ခုနကကျွန်တော်တို့တက်ပွဲဖြစ်နေတဲ့ကျွန်တော်တို့ခြေတော်ရဖက်ပေါ့နော်ကျွန်တော်တို့ခြေတော်ရတဲတောင်ပေါ့နော်ခရူဆိုနဲ့ဒီမော့ဆိုအစနာမှာရှိတဲ့ area ကိုသူတို့အဲ့ဒီတက်နဲ့တက်ကနေ line ပြီးတော့မှဟိုလက်နဲ့ဂျီထုကူတဲ့ဟိုတက်ပေါ့နော်အဲ့ဒီတက်ကအဲ့လိုမျိုးထားတာပတ်ခွဲတဲ့ပုံစံမျိုးရှိပါတယ်ဟုတ်ဟုတ်ကဲ့ဗျာဒါတက်ပွဲခြေနေပေါ့လေဆိုတော့ဟိုတက်ပွဲရှိတော့ဒုက္ခတွေထပ်တိုးလာတာပေါ့ဟုတ်အဲ့တော့ကျွန်တော်အရင်တစ်ခါပြောတော့ကတော့ဒုက္ခတဲ့ကဒီဘာပြရခေါ်ရရှမ်းပြည်တောင်ပိုင်းပါဗျာဘုဖက်ခုမိုးပြဖက်ခုပေါ့နော်ရှမ်းတောင်ရှမ်းကရနယ်စပ်ပေါ့ဒီဖက်ခေါ်တော့ရှမ်းပြည်တောင်ပိုင်းလို့ခေါ်တာပေါ့ဆိုတော့အဲ့ဒီကင်းဒီကရပေါ့သူခေါ်တာကရဖက်လူတွေကအဲ့ဘက်ဖက်ပြလာတယ်အရင်တစ်ခါတော့က WFP ပါဝင်ကုလသမဂ္ဂအဲ့ဖက်ပြလာတဲ့လူကူညီထားတယ်ဗျာနောက်ပိုင်းကျတော့ဒီ right call out ဒီဝင်ကူညီပေးလို့ရတယ်ဗျာအခုနောက်ဆုံးအဲ့ UN ပေါ့ကူညီနိုင်ငံတကာ WFP ပါဝင်ဘယ်လိုရှိလိုက်ပြီသူကူညီပေးနိုင်မှာအာလောလောဆယ်ကျွန်တော်တို့ဒီတည့်တလောက်ကတော့သူတို့ကဒီသုံးလတစ်ဖြတ်ပေးတဲ့ပုံစံမျိုးနဲ့တွားတော့ဗောနော် True Peak Workforce Program နဲ့အာတွားတဲ့ပုံစံမျိုးဗောနော်အာ ICRC ကတော့သူတို့ကစာနာရိတ်ခါထက်ဆိုင်ရင်ဒီအာတချို့ပစ္စည်းတွားတဲ့ဥအင်အတွက်ဗောပြန်လည်ပြီးတော့မှနည်းနည်းပါပြင်ဆင်နိုင်ဖို့အတွက်ဆိုပြီးတော့မှသူတို့မီတာစုဝင်သူတို့ပြောတဲ့ပုံစံနဲ့ထောင်းဗောနော်အစားကနှခေါက်ကူညီခဲနိုင်တယ်လို့ပြောတော့ဗောနော် Cash တွေပေးတော့ဗောနော်အနန္တအာနည်းနည်းပါကျွန်တော်တို့အာမီတာစုဝင်တွေကိုကျွန်တော် cash တွေပေးတာရှိတယ်။နောက်ပြီးတော့ဗာနည်းနည်းပါအိမ်တွေပါဒီပြည့်စည်တဲ့နေရာမှာပြန်ကူဖို့အတွက်နောက်ဒီထိခိုက်တန်ရာလူကိုနည်းနည်းပါကူညီဖို့တက်ဆိုပြီးတော့မှနော်မီတာစုဝင်နဲ့ထောင်းနှစ်ခေါက်ပေါ့နော်။အာ sorry လူရဲ့နှစ်ထောင်းကိုနှစ်ခေါက်ပေါ့နော်။ဆိုပြီးတော့မှ live record မျိုးမှရှိနေတဲ့ IDP ကိုကူညီတယ်နိုင်တယ်ဆိုတဲ့ဟာတော့ကျွန်တော်ကြားပါတယ်။အာခြားတစ်ဖက်မှာကတော့ကျွန်တော်တို့ဒီ workforce program ရဲ့ program တော့ပုံမှန်ဆက်သွားတလန့်တစ်ချိန်တွားတဲ့ပုံစံမျိုးဖြစ်တော့ဘလော့ဆယ်ကတော့ဟိုဘာမှတော့ဒီထပ်ပြီးတော့မှဝေချာနာတော့ဟိုမရှိသေးဘူးလို့ပြောလို့ရပါတယ်အာဒါပေမဲ့ကျွန်တော်တို့ကဆိုရင်တော့ကဒီအခုနောက်ပိုင်းက record မျိုးပုံမှန်ကတော့ဒီဝေချာတဲ့နေရာမှာလည်းခဏပြောလို့တချို့ပြဿနာတွေရှိတော့အနာထုပ်ပြ workforce program ကနေဝေတဲ့တချို့ဆန္ဒရစ်ခါကဒီတကယ်စိတ်ပျောက်ကိုဟိုရောက်တာမဟုတ်ပဲနဲ့ရက်ွက်မှရှိနေတဲ့ရှင်ဆွေရက်ွက်ကတူတွေကိုပဲအပူရတယ်ပေါ့နော်ဆိုတဲ့ဟာကိုကျွန်တော်တွားတွေ့ရတယ်အတင်းပြတောင်းမှပဲအတင်းစင်းပြလို့မှပဲနည်းနည်းပါပြန်ရတာရှိတော့ပေါ့အဲ့တော့အမှန်ကတော့ကျွန်တော်ပြင်တဲ့တစ်ခုလုံးကတော့ဟိုဟိုတော်တော်လေးတော့အကြရိုက်ပါတယ်ဒါပေမဲ့ပူတော့အကြရိုက်တာကတော့ကျွန်တော်လောကကိုအလုပ်လည်းမဖြစ်ပြီးတော့မှဟိုအိမ်တွေကိုစွန့်ပြီးတော့မှ live record မျိုးပေါ်မှာ IDP နဲ့လာနေတဲ့သူတွေရဲ့ဟိုစာနာရိတ်ခါတော့မှwhat program နဲ့စဉ်စဉ်တကြအလုံးပေါ့နော်ကျွန်တော်မထပ်ပတ်နိုင်တာကတော့စစ်မကောင်းစရာတော့ဖြစ်တော့ပေါ့အခြားတစ်ဖက်မှာလည်းကျွန်တော်အလိုတာတဲ့အတိုင်းပဲရှမ်းပြည်နယ်ဖက်မှာသူပြတောင်ကြီးတို့စီဆိုင်တို့ကျွန်တော်မောင်မေဖက်တောင်ကြီးစီဆိုင်တို့နောက်ပြီးတော့မှဒီအင်းလေးတကွင်ကိုဒီစစ်ကောင်စီကနေရက်ကွက်အောက်ချုပ်မှုတစ်ဆင့်ပေါ့နော်ကျွန်တော်တို့စာတွေထောက်လာတယ်ရှိတယ်ပေါ့နော်အော်တိုဘာလာအပြီးပြန်ရမယ်ဆိုတဲ့ဟာလေးပေါ့နော်အဲ့ဒီဟာကလည်းကျွန်တော် PR တစ်ခုဖြစ်ပါတယ်တချို့စခန်းတွေမှာဆိုရင်ကျွန်တော်တို့စာနာရိတ်ခါမြန်မြန်တော်တော်ကြာပြီဆိုတဲ့ဟာလည်းကျွန်တော်ကြားတာရှိပါတယ်ဆိုတော့ပြန်လည်ချင်တယ်ဘယ်လိုပြန်လည်မှမတည်ဘူးပေါ့နော်ဘယ်လိုပြန်မှမတည်ဆိုတော့ PR တွေနဲ့အခုလက်ရှိကတော့ဂျင်းတထိတ်နဲ့ဖြစ်နေရတယ်ဝင်ဖြစ်လက်ကွန်ကလည်းရက်တိုင်းနေပါလို့ဒီလက်ကောအပြင်နားလေးမှာပေါ့နော်ကျွန်တော်တို့ခေါ်တာလက်ကောအပြင်ရင်းနဲ့သွားတယ်ကျွန်တော်နွားလို့ရှိတယ်ကျွန်တော်တို့ခေါ်တာစိတ်မစုံပေါ့နော်အဲ့ဒီနားလေးမှာတော့ second နဲ့တွားရင်တော့5မိနစ်မှကြာပါတယ်အဲ့ဒီမှာတော့တိုက်ပွဲကမနေ့ကတနေ့အထိဟိုဖြစ်တာပေါ့နော်နောက်ပြီးတော့မှဟိုမူပြက်မှာလည်းတိုက်ပွဲဖြစ်နေအဲ့တော့လူထုတွေကတေချာတယ်ကိုကဘယ်လိုပြားမှမတိပေါ့နော်လက်ကောမျိုးဒီကရပြင်းနဲ့ကီနီအဝင်လမ်းကြောင်းအလုံးကအဲ့ဒီမှာတိုက်ပွဲတွေဖြစ်နေတော့တော်တော်လေးကိုစိုးရွားနေအခြေအနေရှိပါတယ်ခင်ဗျဟုတ်ခုနကိုဘညာပြောသွားတယ်မှာကျွန်တော်တို့ဟို CP IDP ပေါ့နော်အခုစစ်ကြောပြေးတဲ့လူက2သိန်းလောက်ရှိတယ်အခု UN ပဲဆိုတော့ဗောဗျာ UN အဖွဲ့စီတဲ့ကူညီတာက like call မြို့ပေါ်လောက်ပဲရတော့ဗောဆိုလူကြံတဲ့အဲ့2သိန်းဆိုသူတို့ကူညီတာထားပါတော့1000လောက်ပဲရှိမှာကြံတဲ့ဟာတွေဘယ်လိုမျိုးဟိုဖြည့်ရှင်းနေကြလဲဗောတဲ့ဟာကတော့ကျွန်တော်တို့ defect ချမ်းမှာကတော့ကိုနဲ့ချိတ်ဆက်ရှိတဲ့တချို့အရက်ဖက်ဖွဲ့စီတွေနောက်ပြီးတော့မှ pride လုပ်နေအစုဖွဲ့တွေနောက်ပြီးတော့မှတချို့ you ရှင်းပြတော့ ngo တချို့ပေါ့နော်သူတို့တွေရဲ့ sub grant လေးတွေနဲ့မဟုတ်လည်းတချို့ national ngo ရဲ့သူတို့ရဲ့ platform လေးတွေနဲ့ကျွန်တော် support တောက်ဖို့ကတော့အတတ်နိုင်ဆုံးပေါ့နော်ဟိုနိုင်တလောက်ပေါ့ why ပြီးတော့မှရှာဖွေတာတွေလောက်တာရှိတယ်အခြားတစ်ဖက်မှာကလည်းကျွန်တော်တို့ဟိုဒီဟိုကိုနီကိုဟာနဲ့ပေါ့နော် idp တချို့ကလည်း
အကိုနီကိုဟာနဲ့ရှိတဲ့ဆန်စီစားနဲ့ပဲရှိတဲ့အရင်တော့ဆူဆောင်းထားတဲ့ဟာလေးနဲ့ပဲအဝေချမ်းစားတောက်နေတာတော့ဟိုပုံစံရှိပါတယ်ဟိုအဲ့လိုမျိုးပုံပုံစံနဲ့ပဲအဓိကတွားနေရှိပါတယ်ဟုတ်ဒါပေမဲ့ပုပင်းနဲ့ပြောတော့ဖူလုံတဲ့အနေထားတော့မရှိဘူးအထူးသဖြင့်တချို့မီတာစုဝင်တွေကပြေးတာကြာပြီတချို့မီတာစုဝင်တွေကလည်းအစကတည်းကအခံမကောင်းပါတော့ဆိုလိုဆိုရင်လည်းသူ့မှာရင်တော့လည်းမရှိရာမရှိဘူးချပန်းအလုံနဲ့ပဲလှုပ်စားတယ်မီတာစုဝင်တွေကတော်တော်ခက်ခဲမှုရှိပါတယ်တချို့လည်းရှိရာရှိလို့တော့အရင်တော့ကဟိုလက်ကြံလေးဆန်ဆန်တွေကိုပြန်ပြီးတော့မှဝယ်တာတွေဟော sorry ပြောင်းတော့ယူတာတွေပြန်ပြီးတော့ထုတ်ယူစားတော့နိုင်အခုချင်းတီတော့နည်းနည်းလှုပ်လှုပ်နေတယ်ပါအရင်နဲ့လက်ကြံလေးတွေပါဟုတ်ခင်ဗျ